ကနေနောင်ချိုကိုထိုးစစ်ဆင်ရင်ထွက်ခွာလာတဲ့စစ်ကောင်စီရဲ့ရင်နံကိုမဟာမိတ်တပ်ဖွဲ့နဲ့မန္တလေး PDF ကကြားဖြတ်တိုက်ခိုက်ခဲ့ရာနောက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့သိရပါဗျ။စစ်ကောင်စီတပ်ဟာ2029စစ်ဆင်ရေးဆင်နွှဲနေတဲ့ကိုကန့် MNDA တောင်းတီရန်အနေနဲ့ရခိုင်တပ်မတော် AA မဟာမိတ်ညီနောင်၃ဖွဲ့ကိုထိုးစစ်ဆင်ရင်အတွက်မန္တလေးတိုင်းပြည်ဦးလွင်မြို့ကနေနိုဝင်ဘာလ၁ရက်နေ့မှာထွက်ခွာလာတဲ့စစ်ရင်နံကိုနောင်ချိုမြို့နယ်အုံမတီအုံမခါလမ်းခွဲအနီးမှာကြားဖြတ်တိုက်ခိုက်ခဲ့ပြီးနောက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့မန္တလေး PDF အဖွဲ့ကထုတ်ပြန်ထားပါတယ်။အဲဒီရင်နံဟာတန်ကြက်ကကား၂စီးစစ်ကား30ခန်းနဲ့အင်အား150ဝန်းကျင်ရှိပြီးအဲဒီရင်နံကိုမနေ့ကညနေ4နာရီခွဲအချိန်မှာမန္တလေး PDF ကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။တိုက်ခိုက်မှုကြောင့်စစ်ကောင်စီရဲ့တန်ကြက်ကကား၃စီးပျက်စီးခဲ့ပြီး MA1 တစ်လက် MA2 3လက် MA3 2လက်နဲ့ဆက်ဆက်ခဲရနေတိမ်းဆဲရရှိခဲ့တယ်လို့မန္တလေး PDF စီကသိရပါတယ်။အဲ့လိုတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ရင်တန်းဟာရှေ့ကိုဆက်မတက်နိုင်ပဲအထိနာလျက်ရှိပြီးည9နာရီချိန်ထိတိုက်ပွဲအပြင်းထန်ဖြစ်ပွားလျက်ရှိတယ်လို့သိရပါဗျ။စစ်ကောင်စီရင်တန်းဟာနောင်ချုံမျိုးကိုထွက်ခွာလာခြင်းမရှိခင်စစ်ကောင်စီရဲ့ Jet Fighter တွေနဲ့မနက်7နာရီချိန်မှတစ်ချိန်၊နေ့လယ်2နာရီမှတစ်ချိန်၊နှစ်ချိန်တိုက်ခိုက်ခဲ့ပြီး7နက်တွေနဲ့14ချိန်ထပ်မံနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပြီးကြောင်မဲမျိုးစစ်ကောင်စီရဲ့9နှစ်တပ်စခန်းကလည်းလက်နက်ကြီးတွေနဲ့လည်းပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါဗျ။ညီနောင်မဟာမိတ်တပ်ဖွဲ့တွေဟာရှမ်းမြောက်ရှိကွမ်လုံဘူဝါကုန်းကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပြီးအမြောက်တပ်ရင်129စခန်းရဲ့ဒုတိယဒဏ်ကာကွယ်ရေးနေရာတွေထိုးပေါက်တိုက်ခိုက်နိုင်ခဲ့ပြီဖြစ်တယ်လို့ထုတ်ပြန်ထားပါဗျ။ဒါအပြင်ညီနောင်မဟာမိတ်၃ဘွဲကစစ်စင်ရေး6ရက်တာအတွင်းစစ်ကောင်စီရဲ့စေရရေးပါတဲ့တပ်စခန်း89ခုကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီးလက်နက်တိုက်တွေအပြင်တန်ကြက်ကာကား6စီးကိုပါသိမ်းဆည်းနိုင်ခဲ့တယ်လို့သိရပါဗျ။ရှမ်းပြည်အထူးဒေသတစ်ကိုကန့်ခရိုင်ကွမ်းလုံမြို့နယ်ဟဲဟော်ကျေးရွာတွင်ရှိနေတဲ့စစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့ဝင်15ဦးဟာအော်တိုဘာလ31ရက်နေ့က MNDAAC ကိုလက်နက်တွေနဲ့အလင်းဝင်ရောက်ခဲ့ပါဗျ။ဒါအပြင်ကွမ်းလုံမြို့နယ်ရဲ့တောင်ပိုင်းရှိကာမိုင်းချေဆိုင်စစ်ကောင်စီရဲ့ခါလာရ143တပ်ရင်းကတပ်ဖွဲ့ဝင်42ဦးဟာအော်တိုဘားလ30ရက်နေ့မှာလက်နက်ချလင်းဝင်ကညီနောင်မဟာမိတ်တွေနဲ့ပူးပေါင်းခဲ့ပါတယ်။